ရှင်နာမတော်တိုင်ပုံကြည်ပါစေကျွန်တော်ဘုရားသခင်ကိုကျွန်တော်ချင်တော်ဘာကိုချင်မွန်ကျင်နေဘုရားသခင်ကိုကျွန်တော်တို့ဘာလဲနှလုံးသားကျွေးမဲ့နဲ့ချင်မွန်ပူရန်စံစားတဲ့မှာကျွန်တော်တွေ့ရတဲ့အတိုင်းလေးလေးနက်နက်နဲ့ဘုရားသခင်ကိုကိုယ်ကိုယ်မဲ့ဆိုတဲ့ချင်လေးရဖြစ်ကျွန်တော်ချင်မွန်ကျင်ပါတယ်ရှင်ကောင်းကြီးပြပါစေ